Ukraine လက်နက်စစ်အုပ်တွေကိုအဓိကထားပြီးတိုက်ခိုက်ဖို့ရုရှားဘက်ကပြင်ဆင်နေတယ်လို့သိရပါတယ်။ Ukraine စစ်တပ်ကခွဲထွက်ရေးသမားတွေထိန်းချုပ်ထားတဲ့ Danes မြို့ကလေကြောင်းကနေတိုက်ခိုက်လို့လက်စားချီတဲ့အနေနဲ့ Ukraine လက်နက်စစ်အုပ်တွေကိုတိုက်ခိုက်ဖို့စီစဉ်နေတယ်လို့ရုရှားအစိုးရကပြောလိုက်ပါတယ်။ဒေသခံတွေနဲ့လူသမားတွေဟိုးဝေးနေကြပါဆိုပြီးလည်းတိုက်တွန်းလိုက်ပါတယ်။ Ukraine ဟာလူနေထူထပ်တဲ့ Danes ဒေသတွေမှာအစုလိုက်ပြုံလိုက်ထိခိုက်စေတဲ့လက်နက်တွေကိုတုံးခဲ့တယ်လို့ရုရှားကယုံကြည်ကြောင်းရုရှားကကွယ်ဝန်ကြီးဌာနကကြေညာချက်ထုတ်တာပါလေအမျိုးသားရေးဝါဒီတွေကစစ်ရာဆွေးမှုတွေကျူးလွန်ရမှာတုံးတဲ့လက်နက်တွေကိုထုတ်လုပ်ပြုပြင်တိုးလောင်တဲ့စစ်ဘက်စစ်မှုလုပ်ငန်းတွေရှိရာယူကရိန်းစစ်မှုဇုံတွေကိုမလုံရှားနိုင်အောင်အရေးယူတဲ့အနေနဲ့ရုရှားစစ်တပ်ကတုံ့ပြန်မယ်လို့လည်းပြောပါတယ်အဲ့ဒီလုပ်ငန်းတွေမှာအလုပ်လုပ်နေသူတွေအနီးဝန်းကျင်မှာရှိနေတဲ့လူနေအဆောက်အုံတွေမှာနေထိုင်ကြတဲ့ဒေသခံတွေအန်ဒီယာရှိနိုင်တဲ့ area ကိုစွန့်ခွာကြဖို့ရုရှားစစ်တပ်ကလည်းတိုက်တွန်းထားတာဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်မှာရုရှားစစ်တပ်ကသူတို့ရဲ့တန်ကြပ်ကရှင်နေနောက်ပြီးတော့လေဝင်းမြေပြင်ကဝေဟင်ပြစ်လက်နက်ကြီးတွေကိုလမ်းခီးတနေရာမှာစွန့်ပစ်ထားခဲ့တဲ့ဗီဒီယိုတွေလည်းတက်လာနေပါတယ်။အဲ့ဒီကောင်းနေသေးတဲ့တင်ကားတွေလက်နက်ကြီးတွေရှင်နေကိုယူကရိန်းဘက်ကပြန်လည်သိမ်းယူပြီးပြန်လဲပြုတ်ပြင်ပြီးတော့စစ်ပွဲမှာသုံးနေတယ်လို့လည်းသိရပါတယ်။ရုရှားတို့ဟာကိုယ်လက်နဲ့ကိုပြန်ပြီးတော့တိုက်ခတ်နေရတဲ့အခြေအနေမှာရှိနေပါတယ်။ဘာကြောင့်ရုရှားတို့ကအဲ့ဒီလိုတင်ကားတွေကိုတွားနေရင်းနဲ့စွန့်ပစ်ခဲ့တာလဲ။စီပြက်လို့ပြောပေမဲ့ဒါဟာလုံလောက်တဲ့အကြောင်းပြချက်တော့မဟုတ်ပါဘူး။လောလောဆယ်မှာစစ်လက်နက်အင်အားနေပါနေတဲ့ယူကရိန်းကို EU နဲ့ NATO အဖွဲ့တို့ကလက်နက်တွေထောက်ပံ့နေတာပဲဖြစ်ပါတယ်။